都有明眼的，心比的这个疾病，明眼的那边贵的低的。OK， 明眼的标本，那根本像切鸡呢，你们来我批吧。哎，啥也对歪了，你妈的，刚从这么古家去歪。哎，我爱你的，路阿妈，好吧，我们老板呢，古哈闹的。丢路牌干来的，没路的路啊！别，干嘛赢你牌？给，完了吧别！啊，你爱哩，是比尔也是的喏。你个几年人嘞？是比尔挺挺年的。什么比人表白喏？明年来着吧？什么比人表白吧？就那酷，慢点奥比吧喏，慢慢点来点比吧，玩奥吧别。给他还有去的这个奥米诺不同方式去的给一次一百元包容包容阿姨被送的比阿姨就变米吧一个人给阿姨变给他们阿姨就不了大呀阿姨要的给高年轻的什么的那个太阳的嘛看看太阳阿姨亏钱的包括的第一次打也是的你要有了嘛吃了我卡托我干了吧他包庇啊阿姨也是的哇！啊阿姨啊，你厉害！你咋那么喜欢？那是不好不啥个？阿姨偏干了喏，奶奶的。阿姨干了，奶奶的。奶奶的哇，把皮完了没有？阿姨。哎，猪我吧可以。Maybe broken, broken. I'm a I bro. Okay, up here. Hello, me. Did you do my right? Sabet lonely door, then nearly pee. I know. Pee there about my eye name, Tina Machine or there. Can't let think I'm a good say the name. So I'm a 2-3 back. Yeah.Broken, ah. Hey, how dare you? I nearly low one. So now that I'm coming here, life has been here. My chair, the man is hardly there. Nearly a quail way, no. Same view today, no. Bobby. Same view, no. Tian, I bet. Tia, shame, I know. If you are human, yeah. Come on, China, what do you have? Yeah, what level?哎呀，都也是给呢，不瞒你别偷呢，我那他们嘞，他啥不里呢包呢呗？你妈的，那么看来得俺们办喏？啊，不对，哎，没娃比呀？哎，把路嘛留着了，没那个吧，快点让我们录的好，去抓的呗，就来搞嘛。阿贝怎么样？阿龙们记住这嘛嘞，今天晚上今天这些兵呢，去把嘞，太阳天呀，罗敲门，你妈的，那么办呢 ？OK 吧，顾阿盖伊，以前我考顾盖伊，好，最近我到小兵了，然后奶奶的，那过哈木伯嘛，里边你那戴帽的话，能考得五遍，然后上几嘛不？给杜先生嘛呀，好，阿姨 ，hello 呀，阿姨蛋干没？没有，阿姨，阿姨蛋干没预约他没来呢，预约，的老嘞不嘛，妈妈嘛出来着就，后边就休息完了呢，的老干完了你他的呀，搞嘛嘞你个阿姨。教室一个人没洗的吧？我都干啥来着？被你妈教的，乖嘞啊！哎 ，fighting！
ဖိုက်တင်းမြန်မာကဲကြည့်ရှုသူနေရာနဲ့မှ90ပဲမင်္ဂလာပါချီအတယုံမှနေတော့ဆိုးတယ်ကဲဘရော့ဂင်မိပြီလားနိုင်ငံတကာပြန်ပွဲပါခင်ဗျာပါပြန်ပွဲလဲဆိုတော့ဟိုကအခုကတော့တိုင်းမောက်မြန်မာအသင်းခေါ်ရပါเนาะမျိုးသမီးအသင်းအနေနဲ့ကတော့မြန်မာအသင်း6မှတ်မျိုးသမီးအသင်းမြန်မာအသင်း6မှတ်6မှတ်ပါလာအိုလာအိုပြီးတော့ကမ္ဘောဒီးယားရယ်ဘာကိုထော်တလွဲ့ပြောနေတာ sorry ပါလာအိုအသင်းမှာ sorry ပါเนาะလာအိုလာအိုနဲ့ခက်တာကမ္ဘောဒီးယားညနေမှာခုနကဘာလို့လွဲသွားလဲခိုင်ခိုင်ပဲကောင်မလေးမဟုတ်ဘူးပြအမေလေးဘယ်ကကောင်မလေးမဟုတ်အတီးကြီးပြမဟာวะနောက်ကကြည့်ကောင်မလေးမှန်တယ်ဘိုးလိုတော့မဟုတ်တယ်ဘူးပြညီမကြီးရောက်မှနှုတ်မဟုတ်တော့မယ်ပမာလိုပဲမဟုတ်ဘူး93ပါဗျာထိုင်းနိုင်ကူမှတ်ညီမတဲ့သုံးမှတ်ပါနော်ကဲကိုစင်ကိုအေးဆေးပဲဆွဲမြောက်ထားတဲ့အာကြီးဘောကင်တက်ချင်မိတယ်အန်ကူကဲကိုစင်ကိုပြန်တည့်ပြီးတိုးပြီးအမအာကြီးဟာကဲရှေးကြီးကတော့ကျွန်တော်အတူတော့တော်တော်လေးကိုကြည့်နေနော်ဟာအာကြီးနဲ့ချင်းကိုချောကန်နေဒါမှမဟုတ်အရှင်ပြပါသေးတယ်โอเคกระทาธรรมตูจินสีใต้มาตูอาเตเจอาตัจะเลရှိပါတယ်ဒါပေမဲ့ကျွန်တော်တို့တင်းဝတ်အနေနဲ့လည်းရှိပါတယ် first wall ရာစလက်ပြစ်ကအစနောက်နေ့တယောက်ကလက်ပြစ်ကိုအာကူရတယ်လို့ fighter ယောက်ကလက်ကိုအာကူရတယ်လို့ဒီကလည်း first wall အာကူရတယ်เนาะအဲ့လိုလေးလည်းရှိတယ်ပဲအဲ့တော့အတင်းနိုင်ချင်းရှုံးချင်းဆိုတာလည်းတင်းတင်းလုံးပုံမူတည်ပါတယ်အဲ့တော့ချက်တော့တောင်းကြည့်ပြပါဦးခိုင်းတင်း7မှတ်မြန်မာတင်း6မှတ်ပါဒါပထမဆုံးပွဲပဲရှိပါသေးတယ်ခင်ဗျကျွန်တော်တို့ကြိုးစားလို့ရပါသေးတယ် fighting မြန်မာဘိုင်ကဲဖိုက်တူဝိုက်ဗျာနော်ကဲမြန်မာမျိုးသမီးအတင်းကတော့နိုင်ရရှိပါပါပြီနော်15မှတ်6မှတ်ပါခင်ဗျာပွဲပြီးပါပါမြန်မာအောင်မိုက်ပါလေရန်ကောင်းတယ်ကဲမျိုးသားတင်းအားပေးမယ်ဗျာကဲဒီပြာရန်ကောင်းတယ်ဆိုထိုင်းအောင်အမိုက်ဒီလေးအန်ကူရဲ့စားပစ်တွေကျွေးလိုက်ပြီနော်ကျွန်တော်တို့လိုပဲနေနေပေါ့နော်ခစားတဲ့ခစားွက်လေးဆိုမပြောက်ဘူးလေကောင်းပါတယ်ခုအပီးတဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်ခုအမကမိလာပြီနော်အမကပြန်မိပြီအာကြီးအာကြီးကိုတော့ရှော့တက်လို့မရဘူးဗျာပုချင်းတော့ကအမကြီးကအပေါ်ကနေပဲဘရော့ကင်ဆိုတော့ဘယ်နိုင်ရှိမှန်းတော့မသိဘူးအာကြီးတို့ကအဲ့လိုမျိုးကန်တာပါဘရော့ကင်နေပါရဲ့မမေးနဲ့ပေါင်းရမိုက်တယ်သူကအရင်မိုက်တယ်သူပြောတာပါ sorry ပါကိုကိတ်ကလိုက်ဖောက်နေတယ်ဗျာကိုအေးချမ်းအောင်ခေါ်ကိုအကိတ်တဲ့နမေးရစားပါတယ်ကဲညီလေးထိုးပြီဗျာကဲထပ်ပေါက်ပြီဗျအဲဘယ်လိုလိုက်မှာရက်ဆက်တယ်လို့ဘယ်ညာဒီတို့ဟန်ကတော့ဘန်နာဆိုတာလေဒီလိုပတ်ဆံဟာအဲ့တော့ကျွန်တော်လည်းမသိပါဘူးအဲ့ဒီကကြောင်းမတက်ပါဘူးခင်ဗျာကဲထိုင်းတင်းကတော့10မှတ်မြမာတင်းက10မှတ်เนาะတောက်လျှောက်တက်လာတာဗျကဲဘလို့နေထားလဲဆိုလာကြည့်လိုက်အောင်ဗျာအမဒီလုံးလာရှိလိုက်မယ်ဆိုရင်တော့တမတ်ပဲအဲဘလို့ပေါက်ပါလဲအာကြီးကိုရက်ဆက်တယ်ဖတ်ဘောစကန်ဂုတ်တက်ဂုတ်ပါခင်ဗျာတက်ချင်းနဲ့ကောင်းဆုံးပါပဲကဲယူရီယာတင်ထိုင်းလန်တင်းတော့မော်ဒီတောင်းနေကဲမောင်ဖင်ကျင်းဒီကိုယူငါတည်ဒီကိုကြီးကရန်ကုန်တိုင်းလေးစင်းကိုတထွန်းအောင်
Okay, alam eh. Thailand ni, time apa kau ada ni tapi tu abis no. Ni mati, kau mac. Thailand sama apa? Ni mac sabi tu apa macam apa? Okay, nampak ni Malaysia tu, I went to call Angguli macam apa? Facebook kau ANGU Angguli ba, champion ni nampak lagi sama. Thailand pun ada, orang cikau ni banyak kuat. Sabi kat Thailand ni, cakap yang bau lah, orang tu leh. Sabi kat orang bau dia juga, juga ada yang. Okay, okay, kau tu pun jangan ni ber. Okay, tuan ngaji. Okay, yang sabi no punya lor, cuma sabi. Di bawah naiwan ni, cuma cera balik cera dia. Okay, cuci ini. Bayu tu mula belan jala, payah dah. Oh, yes sir, wah, spear. Kenapa ni dah pemu lewe? Kau kong tu le sir. Emyo buat kau mana dia? Nong ni dah wenwan, no. Thai ni ni ni, lama, tunggu tua mah be. Okay, lemon ni mak mian, Thai sabit. Okay, wah, good as me. Ah, yes, sabi. Coaching, wah. Yes, sabi. Dah iya lor, betul liu lor. Kamu ni apa kau ni, biar no. Isteri, okay. Tuan tuan boleh ni ni, siam ni biar, balik siam ni. Okay, wah, good as me. Jom, ada ni semua pilih biar, mana cina. Ni lama sih, dah lama ni. Hey, ayeh, broken itu, Emma, ya biar. Kalau ni ya kan mampu lule, ayam ni lepa. Nampaknya ni mau ubi ada mana? Ini dah nampak kan beli ubi bo. Tengok macam ikan jom, ya lule bo. Okay, di lontar ni no bila ya? Di lontar ni no tanya apa jadah wama tiga. Eh, oh. Tu kau ni biar dia lor ni, beli beli punya. Tu liu kau ni biar mana? Buat dua lagi, yes selon. Buat dua lor kau ni biar payah aku mai, tapi leja, kan? Kau ni biar siam lah, biar siam lah ni le. Ha? Kau broken tu, tapi bi, kau bi. Ha, kau wala biar. Aiy, kau tu kena tu le. Nak jual itu cek wala biar no. Kau sama lo, alam eh, fighter mah. Kau kucing gue ayeh, angguli eh, timur liat eh, kau ni no, dolly dah sama kali ni. Kau jenar di mana sih nama lo, MG wala. Kau mampau dolly, ada mampau dolly. Ah, cek ni lah. Ini ni lo, kucing gue ni ni. Mai ni ni sih ni apa? Tapi melay, orang tu pelan pelan sih dia, aku apa sebiji cuaca macam apa? Kalau begini ni, kena jauh bising lah. Cuaca ni buat apa? Orang tu pergi sah pergi tu pergi urut Thailand tengah, ni yang sih tuar apa? Alam eh selebi api jawab kena. Fifty time mana? Sangat macam mana? Kau tu bukan ni dia, bukan? Dah dah tu le. Kau tu bukan ni, mana dia dah tu le? Ni dia mahu ni jauh. Bila ya di siapa, bukan? Dah mana le? Selepas juta lu ya balik, cuma boleh di dah ibu semua ramah muka. Boleh ni dia boleh bersih dia, bukan? Hello. Lepas ni, apa je bang kau ni? Oh deh, ni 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 Brazil ni mah ane ni dari lah, apa ni? Tunggu dah bila ciri cuma ni ku ha ha ni, tapi macam kerana cuma ya rupu bio beti mah bukan, cuma rupu pihak ni ber, bukan tunggu dulu ya siapa ni? Tu ni, pihak ni ada kekiri, hari ni hari sih mah bukan. Angguli le kau mai,
阿姨来搞你，过年回来搞你。阿姨，发点嘛，你哥哥。OK 吧，哥阿姨，然后你个儿子出来，我叫钱阿达，你儿子出来，你他那里毕业，苗湾的兄弟啊，波拉二十八，然后。我是有点像今年的高中嘛，喂，给徒弟还为了啥吧？给看。好的，这些都没光的，嘿嘿嘿，这都没光的嘛，现在光的，嘿嘿。给来哦，别啥，你妈啥别偷别。你嘞，啊你嘞，俺妈今年，今年是啥呀？徒弟呀。昨天阿哥也是陪你，是你也是要是陪你陪来吧嘞。这次来阿贝家玩咯，你妈今天买，他今天 zero 吧。这阿姨刚从买拍哪里？啊，阿姨耶，你哩不要给他送米吧？哎，阿姨点米吧呗。干啥票啦？不要给他嘞。เราเก่งอายุจ้าเลยมีท่าลุ่มยาวเนาะนี่เดียวเราป่าวอะไรเนาะนี่เดียวเราชิบะอันกูทราบไปที่ก้อนเลยเขาเด็กกูเก่งอินเดียชิบะเนาะจีโน่มีก้อนนั่นเองเก่งทุกอย่างเฮ้ปวดหัวบีเราเก่งนี่จำนะนี่จำนะฮิลเล่อ๋อต้องมีอย่างกว่าเก่ท่านเต็มจำไม่มาเต็มจำไม่บอกกันเนี่ยชิ้นนี้รู้มาป่าวเนาะจนว่าเชียร์เราเดินไปดูว่าเราบ้านเนี่ยทำมาได้ยังไงได้ชีวะไปดีมั้ยมาเก๋มีว่าบีกูเจอกูเจอได้ไหมอายีเฮ้ยอายีก็เชียร์เนี่ยจีอยู่มั้ยยังมาสระบาลเลยสักอย่างนี่ฉันรู้คุณส่วนเราเช่าไปอาบีเนี่ยมั้งเนาะบาลเป็นพี่พี่ก็ลองอาบีเราเราจิตุจมาเลยโอเคป่ะคุณส่วนเราไม่มาเนี่ยยังไงเลยทางกูยังชอบไปเปลี่ยนเจ้าไหมต้องมาทำแบบนี้เนาะฮะป้าเปลี่ยนมีด่าเอาไว้ไหมล่ะอ่านี่ไงนี่อ่ะโปรเกรสอ่ะขึ้นได้นะเบรดี้ก็อยู่แบบเนี้ยแกยังยิ้มอ่ะยังยิ้มเนาะบ่เนาะดูเว้ยแกแกเนี่ยยังยิ้มก็ไม่ใช่แกคุยกันเนาะมีมาเต็ง3แมตช์ทายเต็ง2แมตช์ป่ะครับมีมาเต็งทายซับไปป่ะเนาะโหดเลยมีมาซับไปดิก้าวล่ะเลยบราซิลเนี่ยก้าวล่ะไปชื่อชื่ออ่ะกูเฮ้ยฟาดหัวไปดิกูจีบอ่ะไปเนี่ยอายีพ่อเนี่ยแทบไปเยอะอายีสระบ้าเลยกูไปยันแกนี่ละอายีสระทีนี้เราสิ่งคู่อยู่เนี่ยเขาอยู่มาไหมฉันเลยจูด้าบอกมาเขาจูด้านี่เทปน้องเจ้าเรื่องเอ็มแม็กชื่อเรียกชื่อว่าแบบไหนฟุตบอลเนี่ยเก๋ยยังไหวเนาะเก๋ยยังไหวอายีบาลุ่มเลยเอ้ยไปเดี๋ยวแกไหวเลยจ้ามาเดี๋ยวมายังใส่เนี่ยตาไม่รู้จุดอะชิบะเป๋ยอยู่ไอ้ลูกมันมาเผาบ้านเลยจ้าจีโน่ไม่ต้องมาซาบ่ไม่ต้องมาซาบ่เโอเคอายะเดี๋ยวไปกูเชียงก้องแล้วอ่ะเฮ้ยกูเชียงเนี่ยมาปีโร่กูเชียงเนี่ยมาตัวจีไอ้มาดูแต่มาเนี่ยกูเชียงกูเนี่ยมาอย่างนี้อะไรเดี๋ยวเราเตรียมไว้กระถางเนี่ยเนี่ยชิลเอาไว้ที่เด็กอ่ะโปรแกรมสุดาจังเก็บไว้เราเราพยายามทายไหนนะเราที่ไปเนี่ยมาการเราเนี่ยมาเช่ามาทายแค่มาบ้าดีเว้ยมาเปลี่ยนหูยาวไปมาเตรียมเรามาที่เปลี่ยนแค่มาเราดูไปพูดได้ประมาณเนาะเก้โปรแกรมจะบาลเลยถ้าจีเมย์กองยี่บาลเลย
อ่าบล็อกเกอร์มันไม่เลวหรออ้ายเนี่ยบล็อกเกอร์หน้าจออ่ะตลอดนี่ก็ก้าวเลยเนี่ยโอเคที่ปุ๊ล่ะจอก้องซงจูด้านนี่ยายมาพระธรรมฤาชุยเนี่ยแหละโอเคทายเนโทรอยู่ยะป้าวเหรอเนาะดีเจอินเจไม่บ่อูตายดูไม่ชื่อตัวดีเจแท้ล่ะแล้วป่านเนี่ยกูเกยเก424เด้424อัพไปดูด้วยล่ะบาเกเดี๋ยวมาเดิน6แมตช์ทายได้4แมตช์บานี่แองกูเนี่ยซาบิชาพวยหมู่เนี่ยจี้อ่ะအမဖွက်လိုက်ပြီ။ကြိုင်သွားပြီ။ဒေါကင်းပြီးသွားပြီဗျာ။ဒေါကင်းကိုမလွတ်ပါဘူးဗျာ။အာကြီးရဲ့ဒေါကင်းရဲ။စောက်ကမန်းလေးလေးပါပဲနော်။မြန်မာ။ Fighting! ชิดเดสไทยเนจีชิดเดสว้าวว้าวเกไทยซาบิดล้มป่าวไว้เนาะจนจนมาคงไม่เหมือนรู้ทีนี้ป่าวกันรู้เลยไม่ห่วงไลน์นี่มันหมอบูจนว่า6หน่อยแล้วเนาะจนลาอยู่ป่าผ่าวดาผ่าวเลยเนาะกูเห็นหนูกูเกยตัวจกกูไปผ่าวแกมีมาเล่นโทรบีบ่ะป้อมบีล่ะแกย้ายไว้เนาะโรกินแทบไม่ยอมแม้อ๋อออกกว่าว่ะโรกินตลอดก้องเลยจ้ะอายิโปรอ่ะเนี่ยเนี่ยเมี่ยนเนี่ยตลอดเลยโหดิช้ายเนี่ยว่ะก็แม่เนี่ยกูอีกูเฮงอ่ะเนาะย้ายไล่จ้ะแกเดี๋ยวมาเต้น5แมตช์ทายเต้น6แมตช์ทายซ้าไปป่ะเนาะเออยายว่าอีจ้ะจารย์ไม่ติยายว่าทีนโนบาเลยมาเปียวเลยตองเลยเอ้ยมาเจ๊งเลยเว้ยเจ๊งเลยพันว่ะอีนั้นอาอีอ่าอาอีเปลี่ยนจีอาอีเปลี่ยนจีอาอีเปลี่ยนจีซวยมาเว้ยบดุตัดมาเลยเออนี่เปียเนาะดรอนคู่โป๊ะนี่แกโอเคอาอีแกเนี่ยยีเยเสร็จๆเว้ยโอเคမြန်မာတင်း10မှတ်ထိုင်းတင်း6မှတ်မြန်မာစားပစ်ပါနော်အပေါ်ကပဲတွားနေတာပေါ့စားပစ်ဇလုံးလေးသာရှာနိုင်ခဲ့မယ်ဆိုရင်တော့โอเคဒီနေ့ဘယ်လိုထိုးမလဲဟာဒီနေ့อ่ะโอเคဘာမဖြစ်ဘူးမကြီးကိုရောက်ရှိမယ်โอเคဒီဘက်ကလည်းအဲ့လောက်ကြီးထိုးမှာမဟုတ်တော့အော်ကုတဲစမှုတော့အဲ့ဒါပဲဒီမှာချင်းမွေးလိုက်လွှင့်တယ်ဘာဒီပြောနေတယ်โอเคทายเนี่ยซ้ําไปป่ะครับ5แมตช์10แมตช์ป่ะไรอ่าปุชิ่งตะลงก็รอปี้ได้อ่ะพี่เนาะเสร็จไปแล้วปุชิ่งอ่ะเนี่ยไปท่อกูมาโตนี่ก็หมดเลยဟုတ်တယ်ဗျာအာကြီးကဒရိုကင်ကိုတော်တော်လေးကိုကြည့်တော့ဒီလိုလဲလဲဒီဟာလေးကျင့်ပေးတာပါလေအေးရောဝိုင်းနော်ဒရိုကင်မိပြီကွာဟေးအေးတက်ချင်းအမီလိုက်ပြီဗျာနော်ပြန်ဒီမှာအတင်းနာပါတဲ့အတင်းပါလေဒီမှာတော်ပါတော့ကိုတဲစမှုอ่ะဒီမှာတစ်ဖေးကော်ဖီတိုက်ပါမယ်ကိုတိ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 ပါโอเคကိုမတ်ရှင်းမယ်เนาะဟိုင်းကိုမတ်โอเคမပေါက်တော့ဘူးအာကြီး1ဘောင်းနဲ့တင်းအာအာကြီးရယ်ညီလေးလောလိုက်တာကွာဘယ်လိုရောဒါရီကညီလေးတို့နှစ်တေးကန်နေတဲ့လုံးတွေကွာအာကြီးလေးอ่ะဒါပေမဲ့
ကိစ္စမရှိပါဘူးတော့လို့ခေါင်းနေဖိုက်တယ်မှာဆက်တူးတော့ပါကြီးโอเคပါကိုတလုံးရေးအတူတူဆိုကြမယ်ဆိုကြမယ်ပြောကြမယ်အစီအစဉ်ကနေပြီးတော့ကဲမပြောင်းပါနဲ့တော့ဗျာနောက်တာလေးရှော့မယ်ဗျာတော့ပြီကဲ broken ပြီးပါပြီဟာတက်ချင်ဖြစ်သွားတယ်ဗျာနော်โอเคပါကွန်ပျူတာပါမယ်ကျေးဇူးတင်ပါတယ်ကဲအခုဆိုရင်တော့ပွဲလေးပဲဆက်လက်ပြီးအောင်ဆက်ပြီးပါအောင်ချက်တော့ကျွန်တော်ပေါက်ကြရပြောတာများတော့ပါတယ် time out ပါခင်ဗျာပွဲကိုအောင်ဆက်မယ်ဆိုမှ time out ခေါ်ပါတယ်ပြီးလို့ရှိရင်အဲ့ကိုဟင်းတို့ comment နဲ့ကျွန်တော်စာနဲ့တရားရပလိုင်း live ပြန်ပေးပါမယ်အခုတော့မပြန်သေးပါဘူးဟုတ်တယ်ဗျဒီမှာပြောင်းနေဦးတယ်ကိုကြီးတို့ခက်မှပြောင်းมาပဲအဲ့လိုပဲဖြစ်တော့มาပါကဲအားလုံးပဲเนาะအမှတ်ကတော့ Thailand အသင်းက7မှတ်ညီမအသင်းက8မှတ်ပါခင်ဗျာเนาะအပိတူအားလုံးလည်းကျေးဇူးတင်ပါတယ်ကျေးဇူးသူ440ရှိပါတယ်ကဲကျွန်တော်တို့နေ့လယ်ပိုင်းမှာလည်းဒီနောင်နဲ့ပွဲရှိတယ်နော်နောင်နဲ့ပွဲကတော့ပွဲလည်းအရေးကြီးပါတယ်အခုဒီပွဲလည်းအရေးကြီးပါတယ်အောင်းလင်းထက်တူပါဘူးဟုတ်ကဲ့အဲချုပ်စားပစ်တွေကတော့ကျွန်တော်လည်းမသိဘူးဗျာမင်းရဲဘူးဗျကြောက်လို့ကဲအာကြီးမပေါက်ခဲ့ဘူးနော်ဟာဆိုင်တော့ရတယ်တော်တော်လေးညံထိုးပါနေထားလေးပါနော်Please concentrate our မကျွန်တော်မသိပဲမဖတ်တယ်လို့ကဲရိုးရပေါက်ပြီနော်အဲ့ဟောအေးညီလေးရေမိတယ်ဟုတ်တယ်ကိုဒီပွဲတကယ်လို့ခံမသိလို့ရှုံးခဲ့သည်ရှိတော့ကျွန်တော်တို့လာဟိုနိုင်ပြီးတော့အုပ်စုတက်မှာဖြစ်ပါတယ်ဟုတ်ကဲ့ငါတင်အုပ်စုတဲ့တူတဲ့ကျွန်တော်ကအဲ့လိုလေတာဒီအိတ်ပါခင်ဗျာနော်ဒီမှာတင်း၈မှတ်ထိုင်းတင်း၃မှတ်ထိုင်းစားပစ်ပါကဲအာကြီးအာကြီးပြန်ကမ်းမယ်ရာပိုက်တယ်ဟုတ်တယ်ကွာကိုကျော်ကျူးနိုင်ကောင်းကိုရဲ့ကိုရဲ့ဝီပန်သုံးတဲ့ချက်တွေကိုလဲကျွန်တော်တို့အနေနဲ့လေးထားပြီးဆောင်ရွက်ပေးပါမယ်ခင်ဗျာဟုတ်ပါတယ်အဲ့လိုလေကောင်းမြင်တဲ့စိတ်လေးနဲ့မှန်လိုက်ကောင်းပါဒီမှာချင်းလည်းကောင်းတယ်ခိုင်းချင်းပိုကောင်းတယ်ဒါပဲဟုတ်အဲ့မှာအာကြီးရဲ့ကန်ချင်းဆုံးတဲ့အဲ့မှာခွဲချင်းဆိုပါလေဒီဟာတော့ရှိတယ်ဖြစ်သွားမယ်တော်နေရကိုကျွန်တော်ထင်တယ်ဒီနေ့လေပဲကျွန်တော်ကသူတို့တိုင်းကအချိန်ကတိကျမှဖြစ်ပြီကသူတို့ပွဲလေးတွေကနေရင်းစောတော့လေမြန်တယ်ဗျအဲ့လိုလေးပေါ့ပုံမှန်အချိန်ကအဲ့လိုတိကျမှရှိဘူးပုံမှန်အပြည့်2နာရီပေါ့ဒါပေမဲ့သူကအဲ့လိုအတူကြီးအောင်ဗျာရေးရဆက်ဆက်ပဲညီမကဲအမှတ်မိလာပြီနော်ဒါဒီ11ခိုင်းတဲ့73မှတ်ညီမတို့71မှတ်ပါခင်ဗျာကဲအခုဆိုတော့နည်းနည်းလေးအချင်းအပြောင်းလေးကိုအနည်းလောက်ပေးမှဖြစ်ပါတယ်ကျွန်တော်မြင်တာကတော့နီးပြားအနေနဲ့အာကြီးကိုစားပစ်ထိုးခိုင်းတဲ့အနေအထားလေးကိုတွေ့ရတယ်နော်ဘာဖြစ်ဖြစ်ဒါပွဲပုံမှာပွဲကိုဒါအပြောင်းလဲလေးဖြစ်လာတာပေါ့နော်ကျွန်တော်ဆောင်ကြည့်ရမယ်ကဲအာကြီးစားပစ်ထိုးပြီဗျာကဲအာကြီးကတကယ်ထိုးပါလားဗျာအာကြီးရေကဖိုင်တာကိုထိုးမှုရတယ်ဖိုင်တာကိုပဲဒီရေဆက်ဆက်ထိုးပါနော်အချင်းတော့မဟုတ်ဘူးဗျာကဲဟုတ်ပြီဗျာအဲ့ဒါတော့ဒီဘွဲကိုတို့တို့ဘယ်လိုပဲဖြစ်နိုင်အောင်တော့ခက်နေပါလေကဲဟုတ်ပြီကိုရှင်ကိုဖန်ဆန်းကြိုးပါ73မှတ်72မှတ်ပါခင်ဗျထိုင်းတင်းရ73မှတ်ညီမလေး72မှတ်
ုတ်ပါတယ်အန်ဂူလေးလည်းကောင်းပါတယ်အာရီထိုးရစားပဲဒီလောက်ဟာတော်လေးကိုတန်မှုရှိရပဲနော်ပေါက်တာပေါက်တာလည်းတော်တော်လေးမိုက်တယ်ကောင်းတယ်ပဲဖိုက်တဲ့အာရီโอเคเป็นญาติเลยสอติยุคနိုင်ငံကျွန်တော်တို့နန်းနင်းမြို့มาဖြစ်ပါတယ်ပြည်နယ်ကတော့ไม่ติดหรอกแกပြည်နယ်เนี่ยနိုင်ငံနန်းနင်းคือยีท่าတော့กู2024 China Cyberdecor Open of Longchang Mekong Corporation โอเคไทซาบิ13 12 บาทครับเนี่ยอ๋อไซบิจิไปก่อนเก๋มาป่าวอูเนาะอาอีต้งแต่อ๋อยีเลียยีเลียกองลงชิ้นลงอยู่รอยีเลียบรอกเกมิตวาในพอมาเดี๋ยวนี้เลยรอมายินนี่ผิดตัวบ่เนาะดังนั้นเลยไปบาเลยดังนั้นไปบาเลยโอเคอาอีเปลี่ยนได้ชามล่ะได้ชามล่ะสอเช็ดจี้อ่ะบ่แม้โอเคกว่าอีลีอาอีบลูลงมั้ยเอ้ยมาอาอีโปรเกมเปลี่ยนตัดมั้ยโปรเกมเปลี่ยนมิกว่าเอ้ยมิบายเปลี่ยนมิเปลี่ยนมิยันไว้เอ้ยเปลี่ยนมิพี่โปรเกมเฮ้ยอ่ะเมมาซะอ่ะแหละโปรเกมเล่นมิได้กวนกูกูซิงกว่าแล้วเปลี่ยนมิแล้วเสียไล่ได้ลงอ่ะตลอดลิโกกูบักก็เลยအောင်းဝါရယ်ဗျာနော်ချင်းစေဝါရယ်ဗျာဟုတ်တယ်ဗျာတတိယစင်တယ်ဗျာဟုတ်တယ်ကျွန်တော်ပြောချင်းစင်တယ်ဗျာတတိယစင်တယ်ကဲအခုဆိုရင်တော့တိုင်းမောက်ခေါ်တာနော်ဒီမှာအတင်းက13မှတ်ထိုင်းတင်ကတော့14မှတ်ပါထိုင်းစားပစ်ထွေးရမှာဖြစ်ပါတယ်ကဲအာကြီးရဲ့စားပစ်နှလုံးလုံးကတော့လွတ်လွတ်ခဲ့တယ်နော်အာကြီးရဲ့စားပစ်ကလွတ်လွတ်တယ်ဘရော့ကင်ရောကုသင်ကိုရဲ့အဖန်ရောအစဲပေါ့အစဲရောတော်တော်လေးကောင်းနေဗျာဟုတ်တယ်ဗျာတတူးကြီးဆင်းတယ်ကျွန်တော်တတူးကြီးပဲမရှိပါဘူးရှင်မရှိတော့လို့ဗျာတတူးကြီးထွက်ကဲဘယ်ပွဲကြီးစင်ပေါ်မှာဘယ်ပွဲကြီးစင်ပေါ်မှာကျွန်တော်တော်တော်ဖြစ်နေတယ်ဒါပြောရတာကောင်းပါလေတယောက်တည်းပြောနေရကောင်းပါလေငင်းပြောဖို့ကောင်းကဲမင်္ဂလာပါကွန်ဂိုကြီးစိုင်းတိုင်းလေးစင်းကွန်ဂိုကဲပွဲလေးကိုပြန်ကြည့်အောင်ပါဗျာကဲယူရီယာစားဘက်ကတော့မဖြစ်ပါနဲ့ကဲကိုစင်ကိုပဲကဲဇွဲမှာပဲအာကြီးအဲ့မှာခွဲသွားပြီအာကြီးခွဲသွားပြီကိုရစားပြလေကောင်းနေနော်ဒါပေမဲ့ကိုစင်ကောပူကောင်းတယ်ပြန်စားပြဖမ်းသွားတဲ့အပေါ်မှာတော်လေးကိုညင်တယ်ကျဲချင်းကြီးညင်တယ်အာကြီးကန်ချင်းကောင်းတယ်တော့ရဲ့ဒီချင်းလုံးမှာ first ball second ball တက်ချင်းသုံးကလုံးတေးကြမှာတမတ်ဆိုတာဖြစ်နေတာကဲအာကြီးနေနဲ့စားပြပဲထက်ရှောင်းမလားကြည့်ရမယ်ကဲအာကြီးပိုက်ရှက်ပဲဗျာဒိတ်ခွေဒါမဲ့ broken ဟောအိုင်းနေနေပောက်ကွဲနေတယ်ဗျာသူရဲ့ broken မမိတဲ့ပုံမှာတော့ကဲအမှတ်ကတော့ကိုယ်ထိုင်းအသင်း15မှတ်မြန်မာအသင်း14မှတ်ပါခင်ဗျာထိုင်းစားပစ်ထူအောင်ဖြစ်ပါတယ်ဟုတ်ပါတယ်ဒီပြားတော့ကိုပေါင်ချင်ကြီးဖြစ်ပါတယ်ဗျာโอเคပါကဲနေနေအောင်ဆိုင်ပါမယ်15 14ခိုင်းစားပဲပါကဲလိုပဲဖမ်းမလဲလိုပဲတတ်မလဲကြည့်ပါမယ်ကဲဖြုတ်ရှင်းပြီးပါပြီဟာနှမျိုးကိုကောင်းနေကွာမိထားတဲ့လုံးကြီးကိုအင်းကြီးလေးอ่ะဆက်လိုက်ရလိုက်ရမယ်မဟုတ်ရင်တော့អော်ရင်လည်းអော်သိရင်អော်ရမယ်ဆက်လိုက်လိုက်ရမယ်ဒီလိုလေးရှိရေเนาะကုတင်ကိုလေးဝင်လုံးမယ်အလေးကြီးอ่ะခုတော့နှမျိုးကြီးကောင်းနေဗျာမိွားပြီးတော့ကဲ14ဆက်ကြောက်ဗျာအာကြီးရှောင်းမလားကဲအာကြီး14မှတ်16မှတ်ကိုအာကြီးထုံးမှာဖြစ်ပါတယ်ဟဲ့အာကြီး
ကဲဖြတ်ပေါက်နေဗျာအာရီစားပဲတော်တော်ကောင်းနေဗျာဒီရဆက်ဆက်ပဲအာရီရဲ့စားပစ်တွေကိုခိုင်းတဲ့နေနဲ့မခံစားနိုင်ဘူးဗျာဒါကကျွန်တော်တို့ final မှာပြန်တွေ့ခဲ့ရင်ဒီလိုမျိုးတိုက်ခွက်တွေကိုဟိုတုံးလို့ရတယ်ဒီအာရီစားပစ်ကတော်တော်လေးကိုဒီမှာခက်ခဲဖြစ်နေတယ်သူတို့အတွက်အဲ့တော့ချက်ပြန်နေကြည့်အောင်ကဲဒီလုံးလာတက်နိုင်အာရီစားပစ်နဲ့ပေါက်ပြီးတော့သုံးဝက်ဆင်းနေထားလေးလားကဲဒီလုံးလေးကိုပဲချက်ညောင်းနေပြီးတော့ကြည့်ရပါမယ်ကဲဘယ်လိုလာမလဲဟာအဲ့ချိတ်ချင်းပဲကြည့်ချင်းอยู่ပဲဖက်ပြီးတော့ပေးလိုက်တယ်ဗျာကဲကဲကဲဘာမှမဖြစ်ပါဘူးအားလုံးပဲကျေးဇူးတင်ပါတယ်ထိုင်းတင်းနှစ်ပွဲပြည့်နေပဲနိုင်ပါတယ်15မှ18မှနဲ့ပဲဒုတိယပွဲကပြီးဆုံးသွားပါတယ်ခင်ဗျာဒီရှုံးဒီပွဲရှုံးနဲ့တက်လာဆိုကျွန်တော်လာဦးနဲ့ကစားအောင်မှာဖြစ်ပါတယ်ဒါပေမဲ့လာဦးကကျေးဇူးပါနိုင်ပါတယ်အကောင်းဆုံးပုံစံနိုင်တော့ပါဘူးနိုင်ဦးနိုင်ရမယ်ဗျာနိုင်ဦးနိုင်ရမယ်ရွှေပဲယူမယ်ရွှေပဲ Vote number 1ဒီပွဲနိုင်တင်းပွဲဖြစ်မှာကကျေးဇူးတပါနေတိုးအောင်ကိုဟာကဲအကောင်းဆုံးကြိုးစားခဲ့ရတဲ့ကျွန်တော်တို့မြန်မာကစားသမားများညီပြများအတင်းအကျပ်တူတောင်းရှိသူအားလုံးကျေးဇူးတင်ကြပါကျေးဇူးတင်ပါတယ်ခင်ဗျာအကောင်းဆုံးပုံစံပဲ